ဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှုကမောက် channel ရနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ရှင်းပြပေးသွားခြင်းတဲ့အကြောင်းအရာလေးကတော့စက်တင်နေ့ကမီနူပိုင်းနေ့ရပေါ့ကျွန်တော်တို့ item တွေဘယ်လိုစီရမလဲကျွန်တော်တို့ category line ဘယ်လိုတိုးရမလဲပေါ့နော် item fault site တွေရန်သေးနေလို့ဘယ်လိုကြီးရမလဲဆိုတာလေးတွေကိုကျွန်တော်တို့ရှင်းပြပေးသွားခြင်းပါတယ်အဲဒီဘက်ထဲမှာဆိုရင်ကျွန်တော်တို့ item sort ရနေပြီးတော့စပြီးရှင်းပြရမယ်ဆိုရင် add sequence ဆိုတာကတော့ကျွန်တော်တို့ဟိုပေါင်းတဲ့ဟာလိုက်ပေါ့နော်ဥပမာကျွန်တော်တို့ကပြီးပါကအရင်ပေါင်းနေဆိုရင်ပြီးပါကရှေ့ကိုရောက်နေမယ်ပေါ့ပါကအဲ့လိုပေါ့နော်ပါဒုတကျွန်တော်တို့ပေါင်းတဲ့ဟာလိုက်လေးသူကရောက်နေမှာဖြစ်ပါတယ်အာမီနူတွေကကျွန်တော်တို့အာ category line ဆိုတာကျွန်တော် sorry custom sorting ဆိုတာကတော့ကိုယ်စိတ်ကြိုက်စီထားတဲ့ဟာပေါ့နော်အဲ့လိုမျိုးလေးပါ name ကတော့နာမည်လိုက်ပေါ့နော်ဥပမာ ABC ဆို ABCD ကျွန်တော်တို့အဲ့လို123လေးဆို123လေးအဲ့လိုလိုက်လေးပါကာကြီးကဝေးဆိုကာကြီးကဝေးပေါ့နော်အဲ့ဒီမှာဆို B C ပေါ့နော် D F M S အဲ့လိုမျိုးလေးပါကျွန်တော်တို့ A B C D ဆို A B C D လိုက်အဲ့လိုလေးစီပေးသွားမှာပါအာပြီးတော့ကျွန်တော်တို့ price low to high ကတော့ဒါကတော့ဈေးနှိမ့်ရနေအမြင့်ဟောပေါ့နော်အဲ့လိုမျိုးစီပေးသွားမယ် price high to low ကတော့ကျွန်တော်ဈေးအမြင့်ရနေဈေးနှိမ့်ကိုသူစီပေးသွားမယ်ပေါ့နော်အဲ category line ဆိုတာကတော့ကျွန်တော်တို့ဒီမှာ category line လေးကတချောင်းမဲ့ရှိရပေါ့နော်တချောင်းမဲ့ရှိရအတွက် category အရန်များတဲ့ sign တွေဆိုရင်ကျွန်တော်တို့ကဘေးကိုရန်ဆွဲနေရတယ်ပေါ့နော်အဆင်မပြေဘူးအဲ့လို sign မျိုးတွေအတွက်ဆိုရင်တော့ကျွန်တော်တို့က setting နဲ့က menu တွေကပေါ့နော် category line နှစ်ခုအထိတော့တိုးလို့ရပါတယ်နှစ်ခုအထိတိုးလိုက်တယ်ဆိုရင်အဲကျွန်တော်တို့ဒီမှာ category line ကနှစ်ခုဖြစ်သွားတဲ့အတွက်နည်းနည်းတော့ပို့ပြီးအဆင်ပြေတာပေါ့နော်အဲ့ဒါလေးတော့ကျွန်တော်တို့ကြံပေးခြင်းပါတယ်ပြီးတော့ဒီ menu item တွေမှာကျွန်တော်စလုံးတွေအရန်သေးနေတဲ့ sign တွေအတွက်ကတော့အဲဆလုံးလေးကြီးကြီးလို့ရပါတယ်ဗောနော်ကျွန်တော် item font size 20အထိထပ်ပြီးတော့ကြီးလို့ရပါတယ်အဲဒီမှာ item font size ဗောနော်ကျွန်တော်တို့30ပါမယ်12 14 16 18 20ဗောနော်20အထိအများဆုံးကြီးလို့ရပါတယ်အဲဆိုရင်တော့ဒီမှာကျွန်တော်တို့ဒီလိုလေးကြီးသွားမှာဗောနော်ဒါကတော့ item font size လေးကြီးကြီးဘယ်လိုကြီးရမလဲဗောနော် item image appearance ကတော့ကျွန်တော်တို့ item တွေပါပုံတွေထည့်ထားတယ်ဗောနော်ပုံတွေထည့်ထားရဆိုရင်ကျွန်တော်တို့ကဒါလေးကိုဖြန့်ထားပြီးပြီးတော့ item image download လေးကိုလုပ်ပေးရမှာဗောနော်အဲ့ဆိုရင်တော့ထည့်ထားတဲ့ပုံလေးတွေကျွန်တော်ပေါ်နေမှာဗောနော်အဲဒီလိုမျိုးလေးပေါ်နေမှာပါထည့်ထားတဲ့ပုံလေးတွေပေါ်နေမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော် item search ဗောနော် item search ကတော့ကျွန်တော်ထားလိုက်ရင်အဲကျွန်တော် item တွေပါတွေရိုက်ပြီးတော့ရှာလို့ရမှာဗောနော်ဒီမှာကျွန်တော်တို့အဲအပေါ်ပါကဆိုပေါ်ပါပြီးတော့ကျွန်တော်တို့ရှာကျင်တဲ့ဟာကိုပေါ့နော်အဲဒီမှာ item name ဒါမှမဟုတ်ကုတ်ပေးထားရဆိုလဲကုတ်ရိုက်ထည့်လိုက်ရုံပါပဲအဲအဲ့လိုမျိုးလေးပေါ့နော်ကျွန်တော်ရိုက်ထည့်ပြီးလိုက်ရင်သူနဲ့သက်ဆိုင်တဲ့ item ကျွန်တော်တို့ကြာလာပါလိမ့်မယ် item ကုတ်ကတော့ကျွန်တော်တို့ item ကုတ်တွေပေးမှာဆိုရင် item ကုတ်တွေပေါ့နော်ဖွင့်ထားပေးတာပေါ့တကယ်လို့မပေးဘူးဆိုရင်တော့လည်းပိတ်ထားပေးလို့ရပါတယ်ဟုတ်ကဲ့အဲ့ဒါလေးပါကျေးဇူးများတင်ပါခင်ဗျ